ျွန်တော်တို့ဒီရှာဖွေကယ်ဆယ်တာတို့အလျင်မြန်တုံ့ပြန်တာတို့ပေါ်မှာကျွန်တော်တို့ဒီအနေနဲ့မျိုးသားသဘောပါးစီမံခံမှုကောမဒီမှာဒီကုပိုင်ရဟရင်ရှင်တော့ပူပေါင်းမယ်ဆိုတာကိုကျွန်တော်ဒါအကုန်လုံးကနေပြီးတော့ဟိုစဉ်းစားမိကြတယ်သဘောတူခဲ့ကြတယ်ဒီအတွက်ကိုလည်းကျွန်တော်တို့ကြိုးစားခဲ့ကြတယ်ကြိုးစားခဲ့တဲ့ခါကျတော့ခုနပြောသလိုပေါ့ကျွန်တော်တို့မှာကြိုးစားပြရမယ့်ကိစ္စတွေကအများကြီးရှိတယ်ဥပမာကြိုတင်ပြင်ဆင်မှုအပိုင်းမှာအခုဆိုရင်ဘေးတစ်ခုဖြစ်တယ်ဥပမာရည်ကြီးတယ်မုန်တိုင်းတိုက်တယ်သူဒီလုံကြုံစိတ်ချဆိုတာခိုလုံဖို့ဆိုတဲ့နေရာပြည်သူတွေမှာတိတ်အေးကြီးအိမ်မနေလို့မရတဲ့အခြေအနေမှာအိမ်မနေလို့မရဘူးဒါဆိုအိမ်ကိုခဏဆွန့်ခွာပြီးတော့လုံကြုံတဲ့နေရာကိုသွားရမယ်အဲ့လုံကြုံတဲ့နေရာဘယ်နေရာလဲလို့မေးလိုက်တဲ့ခါကျတော့ကုန်းမြင့်နေပေါ်မှာဆောက်ထားတဲ့ဘုံကြီးကျောင်းကြီးစာတင်ကျောင်းကြီးဒါတွေပဲရှိနေတယ်ကျွန်တော်ရဲ့နိုင်ငံမှာဒါငကူတွေကလည်းဒီအလေးထားတိုင်းကျွန်တော်လုပ်ရသို့တော်အဲ့ဒါလုံလောက်လောက်ဆိုမလုံလောက်ဘူးဘုံကြီးကျောင်းတစ်ကျောင်းမှာတစ်ခါကျ5,000ဖြစ်သွားရင်မလုံလောက်တော့ဘူးကျမ်းမာရေးအစစရရကျွတ်တဲ့မှုတွေရှိနေတယ်ဒါကြောင့်မလို့ဒီဘက်ဆုံသုံးအဆောက်အုံတိဆောက်ဖို့ဆိုတာကျွန်တော်တို့ကနံပါတ်1ဥစားပြီးဖြစ်လာတယ်ဒီအစိုးရချက်စတက်တဲ့ခါမှာဒါကြောင့်ပြီးခဲ့တဲ့ budget ဒီမှာကျွန်တော်တို့တနင်္ဂနွေတိုင်းတာအနေနဲ့ဘေးကနေအဖြစ်အများဆုံးဒေသတွေကိုရွေးတယ်ဒါပေမဲ့အခုရာသီဥတုပြောင်းလဲမှုကြောင့်အဖြစ်နေတဲ့ဥမာမွန်ပြည်နယ်လိုတော့ရာသီတဘောဘေးကတော်တော်ကြီးကိုကြောက်ရွံ့ခဲ့တာရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ကအဖြစ်နေတဲ့အဖြစ်များတဲ့မဟုတ်ဘူးလိုအပ်မယ်ဆိုတဲ့နေရာတိုင်းမှာလိုက်ပြီးတော့ဘက်ဆုံသုံးခုလုံတဲ့အဆောက်အုံဥစားပြီးတော့စောက်တယ်ဘက်ဆုံသုံးခုလုံတဲ့အဆောက်အုံဆိုတာဘာလဲဆိုဒီလိုမျိုးတဘောဘေးကြောက်လာရင်အိမ်ကိုခဏဆွန့်ခွာတော့မယ်အိမ်မနေလို့မရတော့ဘူးဆိုရင်အဲ့ဒီနေရာမှာလုံကြုံစိတ်ချတဲ့နေရာကိုသွားတယ်အဲ့ဒီအဆောက်အဦဒီဘယ်သာပြက်ပြက်သူကထိထိမှမှကြံရိတ်ခဲ့ရမယ် resilient structure ပေါ့နော်ဘေးဒဏ်ခံနိုင်တဲ့အဆောက်အဦဖြစ်ရမယ်အဲ့လိုအဆောက်အဦရှိကိုရှိရမယ်ဆိုဒါကိုဦးစားပြီးတိဆောက်တဲ့အခါမှာရဟန်းရင်နဲ့ပတ်သက်လို့ကျွန်တော်တို့ဦးစားပေးမှုကနောက်ဖက်ပြီးရောက်သွားတယ်ဘာကြောင့်လဲဆိုတော့ဒီဟိုအားပို့ပြီးတော့ဒီဘက်ဆောင်တုံးကပို့အရေးကြီးတယ်အဲ့ဒါကြောင့်မှကျွန်တော်တို့ဒီရဟန်းရင်နဲ့ပတ်သက်လို့ကျွန်တော်မွေပြစ်သေးတဲ့ကိစ္စဒါကိုလည်းကျွန်တော်ဆက်လက်ပြီးတော့ရဟန်းရင်နဲ့ပတ်သက်ရင်နှစ်မျိုးရှိရယ်ငါးတုံးနာရှိရယ်ဝယ်တုံးနာရှိရယ်အဲ့တော့ဒါကိုကျွန်တော်တို့ကနေပြီးတော့သက်ဆိုင်ကော်မတီရကနေပြီးတော့တေချာကြီးကြပ်စဉ်းစားပြီးတော့ကျွန်တော်တို့အကောင်းဆုံးအနေနဲ့ကျွန်တော်တို့ဒါဆောင်ရွက်မှာဖြစ်ပါတယ်